လိုချင်တယ်တခါမရဘူး အခုရပါပြီဒီနော် ကံမကောင်းပြန်ဆောင်ပါစေပဲဆုတောင်းကျမ်းမရေးမကောင်းနေလေ ဟုတ်ဟုတ်အားလုံးပဲမင်္ဂလာပါရှင်အခုရမောင်တပို့မင်း order လေးကတော့ဝကြိုက်ကြေးရွာမှာရှိနေတယ်အမ3ယောက်လည်းခိတထိုင်းမှာရှိနေရမောင်လေးက bonus ထွက်လို့ဆိုပြီးတော့အမ3ယောက်ကို surprise တိုက်ချင်လို့ဆိုပြီးတော့ငွေသားပန်းစီ3စီးလက်မှာထားလို့ဒီမောင်ကတောက်ရောက်ပြီးပုံမှာပဲဖြစ်ပါတယ်ရှင် surprise ပါရှင်အမ3ယောက်ကတူတော်စင်တို့မောင်နှမအရင်တွေချစ်ချင်းမြတ်တာတိတ်ကထားလို့လေကျေးဇူးရှင်မိဘတစ်ပါးရဲ့ဩဝါဒစကားကိုကြားရတာကြားခဲ့ပြီလေချစ်တော်ဖေဖေချစ်တော်မေမေတာတို့သမီးတို့လက်စပြရှက်ခါမို့လို့အသေးလာပါတယ်ဒီချမ်းပြပဲအကြီးကဒီဥစ္စာပန်းစီလက်ခံပြီးပါအောင်ရှင်ဒါလေးကကြတော့တော့ပါဒီကကြတော့အမအတွက်ဘယ်မှာလဲအမအတွက်ပါခံပြီးဟုတ် surprise လေးကိုဘယ်သူကလုပ်ပေးခဲ့တယ်လို့ထင်တယ်မဟုတ်ဘူးနော်မောင်လေးမဟုတ်ဘူးပါမယ်နော်နောက်တစ်ခုရှိသေးတယ်စင်မျိုးကြီးတက်တယ်နော်ဒီကုမဲနဲ့လေ ပုံမှန်ထင်လိုက်ဘူးစိတ်တယ်မှဘူးလို့ထင်အခုဒီမောင်လုံးလာမယ်လို့ဘယ်လိုပြောပြတာလဲသူကပြောပြတာလေမောင်လုံး လောင်လာရ ဟုတ်လားသူသိနေတာလားသူက သိတယ် ဘယ်လိုပြောပြတာလဲပုံမှန် လေးနိုင်ချိန်ရတယ် ဟုတ်လားဘာလို့မစုခိုင်းတာလဲ မသိဘူးမသိရတာပြောတာ ဒီတော့ထိုင်နေတော့ဗောပေါင်းရသုတ်ကားကတော့သုတ်တာပဲတော့လာလာတာဟိုမင်္ဂလာဆောင်လာတာနဲ့ချေပါဝလာစဉ်းစားနေဗောမကြောက်ဘူးသုတ်ခါနေဘောလို့သူကြောက်ပါ ကောင်းတာပဲဖြစ်မှာပါဘောနော်ဆိုရှင်ညီမအမှားစာလေးဖတ်ပြပေးမယ်နော်အခုကတော့တဲ့ငွေရတဲ့မများပေမဲ့အကိုကြီးတို့အမတို့ရဲ့မျက်နှာလေးကိုစစုံနေနဲ့မြင်စေချင်လို့ပါတဲ့ဒီချိန်မှာတဲ့အဖေနဲ့မေကိုတတိယလိုက်တာတဲ့အကိုတို့မတို့ရဲ့တဲ့ဒီပါမရှိတော့ပေမဲ့အကိုတို့မတို့ရှိနေသေးတဲ့ကျွန်တော်အတွက်အရင်ကိုကံကောင်းပါတယ်တဲ့ကျမ်းမာရေးကိုအထူး view site ပေးကြပါနော်တဲ့ကျမ်းမာမှအကြာကြီးအတူတူနေသွားကြရမှာတဲ့ဒီဘဝပဲရောက်ရောက်ဒီမိသားစုဒီမောင်နှမနဲ့ပြန်ဆောင်ရပါစေလို့အမြဲဆုတောင်းပေးနေပါတယ်တဲ့ကျိုးတင်ရေးစွာစွာအဖြစ်ကတော့လိုက်ပါတယ်အောင်နိုင်တဲ့ကိုအောင်နိုင်နဲ့မကြဘူးနဲ့ရကတော့လိုက်တာပါ ကံမကောင်းပြန်ဆောင်ပါ ကဲမကုန်ပြန်ဆုံးပါဘောနော်မကြတော့ပါဘူးအိမ်ပြန်လာတော့မှာပါနော်ရောက်တော့မှာပါသွားရေးတဲ့စင်ပြေတဲ့နေ့ကပြေးပြန်လာမယ်တဲ့အမားလေးဖိတ် အမြဲသုတ်တောင်းတယ်သူတို့လေးချေပါပါစေအစင်းပြေပါစေအမြဲဟုတ်ကဲ့အမတွေအဖိုးတွေဒီမွေးတက်တယ်ဟုတ်ကဲ့မွေးစုကလေးစင်ကလေးမွေး ဟုတ်ကဲ့မောင်မလေးစီလုံးနေနော်ပြောကြရည်ဟုတ်ကဲ့ကိုအောင်နိုင်ရပေါ့နော်ဒီလဘောနက်ကြီးထွက်လို့တဲ့အမားတွေကိုပြောချင်လို့ဆိုတော့အမားတွေ300 300စင်တာရှိဖို့အတွက်ဆိုပြီးငွေသားတယောက်3သိန်းပါရဲ့တန်းစီလို့ပြောလိုက်ကြပါတန်းစီလို့ကျင်တာမရဘူး အခုရပါပြီဒီနော်ဈေးဥဖောက်ဒီနေ့ဒီလမှာ3သိန်းဆိုတော့နောက်ဆိုဈေးဥဖောက်ဒီထက်အများကြီးရအောင်ပဲဒီအခုဈေးဥဖောက်ပါပြီ1000နဲ့နေနော်နောက်အများကြီးရအောင်အဲ့ဆိုလို့ရှိရင်ပကြီးကအကြီးဆုံးလားဟုတ်ပကြီးကနေပြီးတော့ကိုအောင်နိုင်နဲ့မတ်ချဘူးအတွက်ပေါ့နော်အခုလိုမျိုးပေါ့ပကြီးတို့ပြော့ချင်အောင်ဖန်တီးပေးခဲ့ကြတာပကြီးတို့ပြော့ရဲ့လား ပြောတယ် ဟုတ်တယ်အဲ့ဆိုလို့ရှိရင်ရင်ထဲကပေါ့နော်ခံစားချက်လေးတွေရေသူတို့တွေကိုဆုတောင်းစကားလေးတွေရေနည်းနည်းတော့ပကြီးကနေပြီးတော့အရင်ပြောပြပါဦးရှင်ဟုတ် ဟိုပကြီးကတော့တဲ့အတွက်ကြောင့်ကိုကျမ်းမာချမ်းသာပြီးကိုရစံသားနဲ့သုံးပွားနဲ့ပြည့်စုံပါစေ ဟုတ်ကဲ့ပါ ကြံတိုင်းအောင်ဆောင်းတိုင်းမြောက်ပြီးကျမ်းကျမ်းမာမာချမ်းသာနဲ့ဒီသောရရှိပါစေ ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီပေးတဲ့ဆုနဲ့လည်းကိုအောင်နိုင်နဲ့မကြဘူးလေပြည့်စုံပါစေအဲ့ဒါပြီးကြီးမွေလားကြီးမွေကနေပြီးတော့လေကိုအောင်နိုင်နဲ့မကြဘူးအတွက်ဆုတောင်းစကားလေးတစ်ခွန်းလောက်ပြောပြပါဦးရှင်ဟုတ်ကဲ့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 ပါ ချောမမောနဲ့အရင်ရောက်ပါ ဟုတ်ကဲ့ပါကြီးမွေပေးတဲ့ဆုနဲ့ဟုတ်ကိုနဲ့မလည်းပြည့်စုံပါစေကြီးမွေရောတစ်ခွန်းလောက်နော်ဟုတ်ကဲ့ပါသိရှိကြပါကံမကောင်းပြန်ဆောင်ပါစေပဲဆုတောင်းကျမ်းမရေးမကောင်းဘူးဟုတ်ယောဂါကိုသင်လာတယ် ဟုတ်လားမချင်ရဘူးလို့လုပ်ရပါဘူးကျမ်းမာတယ်ဟုတ်လား ကျင်းစာရောလာခုတ်လာတယ်တော့စင်ကြရလည်းကောင်းသွားရော ဒါပဲဆုတောင်းတယ်မာဝေသားသမီးတွေလည်း ခုလိုမျိုးပေါ့နော်ဖြေကြအချိန်ပေးဖြေကြပေးတဲ့ဒီနဲ့သူ့လိုလည်းကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်သူ့လည်းကျမကြီးလည်းအငြင်းဆုံးကောင်းပြီးတော့မောင်လေးတွေလည်းအငြင်းဆုံးတူတူပြန်နေရပါစေသားသမီးတွေလည်းအငြင်းဆုံးရှိနေရပါစေလို့ဆုတောင်း
တောင်းပေးပါလေကျေးဇူးအများကြီးတင်ပါတယ် တူတုံးစင်တို့မောင်နှမအရင်တွေချစ်ချင်းမြတ်တာတိကထားလို့လေကျေးဇူးရှင်မိဘတစ်ပါးရဲ့ဩဝါဒစကားကိုကြားရတာကြားခဲ့ပြီလေချစ်တော်ဖေဖေချစ်တော်မေမေသားတို့သမီး